အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာအယိုးနုများကိုပြန်လဲတိဆောက်ဖို့နဲ့ကျန်းမာပြီးတန်မာတဲ့အစ်စ်တွေထိမ့်သိမ့်မှုအကောင်းဆုံးအာဟာရဓာတ်များတဲ့အစားအစာများကိုဖော်ပြထားပါတယ်တင့်အတွက်အကျိုးရှိစေဖို့ဗီဒီယိုကိုအစအဆုံးကြည့်ရှုပြီးလိုအပ်တဲ့မိတ်ဆွေများကိုလည်း share ပေးပါလို့တိုက်တွန်းပါတယ်ဒီလိုဆိုအယိုးနုများကိုပြန်လဲတိဆောက်ဖို့ဆက်လိုက်ကြရအောင်အယိုးနုသည်တင်လှုပ်ရှားတဲ့အခါတင်ယိုးအစ်များနဲ့အယိုးများကိုကာကွယ်ပေးတဲ့ကုရှင်ဖြစ်သည်တို့တိုင်တက်ကြီးရွယ်ဦးများနဲ့အယိုးအစ်ရောင်ယောဂရှိသူများမှာအယိုးနုများသည်အချိန်ကြာလာတာနဲ့ပျက်စီးသွားနိုင်ပြီးနာကျင်မှုနဲ့မတက်မတာဖြစ်မှုကိုဖြစ်စေနိုင်သည်ဒီအခြေအနေကိုတွေးကြုံနေရသူတိုင်းအတွက်တိုင်ပင်ဆွေးနွေးဖို့အဓိကပုဂ္ဂိုလ်မှာတင့်စရာဝန်ဖြစ်တင်ပါတယ်အယိုးနုများကိုပြန်လည်တိဆောက်ဖို့နဲ့ကျန်းမာပြီးတန်ပါတဲ့အစ်စ်တွေထိမ့်သိမ့်ဖို့အကောင်းဆုံးအစားအစာတွေအပါအဝင်အဓိကဘဝနေထိုင်မှုအပြောင်းလဲတွေကိုအကြံပြုဖို့ဖြစ်နိုင်ခြေရှိပါတယ်။ကျန်းမာတဲ့အယိုးနုတွေအတွက်အဓိကကြတဲ့အစားအစာနဲ့အာဟာရအမျိုးအစားတွေကကွဲပြားပါတယ်။ဆေးဘက်ဆိုင်ရာကျွမ်းကျင်သူများနဲ့ဆွေးနွေးပြီးနောက်အယိုးနုတွေပြန်တည်ဆောက်ဖို့နဲ့တန်မာတဲ့အစ်စ်တွေပြုထောင်ဖို့အထောက်အကူဖြစ်တဲ့အစားအစာတွေအတွက်ဒီဗီဒီယိုမှာပြည့်စုံတဲ့လမ်းညွှန်ကိုတင်ပြထားပါတယ်။အယိုးနုဆိုတာဘာလဲဘာကြောင့်ပျက်စီးရတာလဲတင့်အစ်စ်တွေမှာကုရှင်ရှိပြီးဒင်းတို့ကိုလျင်မြန်ချုံးမွေးစွာရွေးရှားနိုင်စေသည်ဒီကုရှင်ကိုအယိုးနုလို့ခေါ်ပါတယ်တင်းဘဝတစ်လျှောက်လုံးတင်းရဲ့အစ်စ်များကိုအသုံးပြုပြီးဦးမင်းလာတာနဲ့အယိုးနုဟာဆွေးမြေ့ပြီးဆွေးမြေ့စေတဲ့အရာတွေအများကြီးနဲ့ကြုံတွေ့ရပါတယ်လမ်းလျှောက်ခြင်းလေ့ကျင့်ခန်းလုပ်ခြင်းနဲ့အခြားသောကိုယ်လက်လှုပ်ရှားမှုအမျိုးအစားများပါဝင်သည်ဒီလှုပ်ရှားမှုတွေကအယိုးနုတွေကိုထိခိုက်စေပြီးနာကျင်စေတဲ့အထိစတင်ယူရင်းစေနိုင်ပါတယ်ဒီဖြစ်စဉ်စတင်တာနဲ့အစ်စ်တွေရောင်ရမ်းပြီးနာနာရှည်ရောင်ရမ်းကအယိုးအစ်စ်ရောင်ယောဂါဖြစ်လာပါတယ်အစ်စ်ရောင်ယောဂါလို့လည်းသိကြတဲ့အယိုးအစ်စ်ရောင်ယောဂါဟာအစ်စ်ရောင်ယောဂါရဲ့အဖြစ်အများဆုံးပုံစံကိုကိုးစားပြုပြီးကဘာတလောကတန်းချီတဲ့လူတွေကိုထိခိုက်စေပါတယ်အယိုးနုများဖွံ့ဖြိုးတိုးတက်ရေးနဲ့ပြန်လည်တည်ဆောက်ခြင်းအစ်စ်များပြန်လည်ရှင်သန်လာစေဖို့အစားအစာ21မျိုးအယိုးအစ်စ်ရောင်ယောဂါသည်အသက်အရွယ်နဲ့ဆက်စပ်နေတော်လဲအယိုးနုတွေလူတိုင်းမှာအဆင့်မျိုးမျိုးဖြင့်ယိုယွင်းပျက်စီးတတ်ပါတယ်ဒီတော့အသက်သူမဟုတ်အခြေအနေကအရေးမကြီးပါဘူးတင့်အယိုးနုကိုကာကွယ်ထိန်းသိမ်းဖြစ်စီပြုပြင်နိုင်တဲ့အာဟာရပြည့်ဝတဲ့အစားအစာတွေစားတာကတင့်ကိုနာကျင်မှုကင်းတဲ့ဘဝတစ်ခုနေထိုင်နိုင်ပြီဖြစ်သည်အယိုးအစ်များတန်မာစေဖို့အတွက်တင့်အစားအစာမှာထည့်သွင်းတဲ့အချက်များတင့်ကယ်စီယမ်ကြွယ်ဝတဲ့နူထွက်ပစ္စည်းများဒင်းချင်းနဲ့ကဖင်းတက်ဟာအစ်စ်ရောင်ရမ်းမှုကိုရှော့ချစီတဲ့တဘာဝအစားအစာတွေဖြစ်မဲ့ယူကြပါတယ်။အဓိကအားဖြင့်ဒီနိုထွက်ပစ္စည်းတွေဟာဥမရဲ့ကျန်းမာရေးကိုအမခံပေးရမှာရောင်ရမ်းမှုကိုရှော့ချစီရမှာအယိုးနုတွေပြန်လဲကောင်းမွန်လာစေရမှာအရေးပါတဲ့အခန်းကဏ္ဍကပါဝင်ပါတယ်။ဘာကြောင့်လဲဆိုတော့ရင်းတွင်တွေ့ရှိရတဲ့ပရိုဘိုင်အိုတကောင်းမွန်သောဘက်တီးရီးယားအများပြားပါဝင်လာကြောင်းဖြစ်သည်။နိုဒင်းချင်းနဲ့ဒင်းခဲလိုနိုထွက်ပစ္စည်းများသည့်ကယ်စီယမ်ရဲ့အကောင်းဆုံးအရင်းအမြစ်များဖြစ်ပြီးအယိုးထုထည်တိဆောက်ဖို့အဓိကသောချက်ဖြစ်တဲ့ဗီတာမင် B6 နဲ့ပါဝင်ပါတယ်။တင်ဟာလက်တိုက်မခံနိုင်သူသို့မဟုတ်တသက်လွတ်သမားဆိုရင်ဘာတန်ဘဲပြီးဆက်သို့မဟုတ်အုတ်လိုအားဖြည့်ထားတဲ့အပြင်အခြေခံနွားလိုအစားထိုးမှုတွေကိုစမ်းကြည့်ပါ။ကယ်စီယမ်ကြွယ်ဝတဲ့တူဟုဘာဒန်စင်းနဲ့အစိမ်းရောင်ဟင်းသီးဟင်းရွက်များလိုအကောင်းဆုံးအရင်းအမြစ်များဖြစ်ပါတယ်။ဒီအစားအစာတွေကိုတင့်အစားအစာမှာထည့်တာကပုံမှန်နိုးထွက်ပစ္စည်းမပါပဲတင့်ယိုးတွေလိုအပ်တဲ့ကယ်စီယမ်ကိုရရှိစေပါတယ်။နှစ်ကြွဦးကြွဦးဟာပရိုတင်းနဲ့ဗီတာမင် D ရဲ့ကြီးမားတဲ့အရင်းအမြစ်တစ်ခုပါကယ်စီယမ်စုပ်ယူမှုကိုကူညီဖို့ဗီတာမင် D လိုပါတယ်။သုံးဘဲနဲ့ဘဲမျိုးမျိုးပဲပဲမျိုးမျိုးနဲ့ပဲစီများလိုဟင်းသီးဟင်းရွက်များမှာအယိုးနုများပြန်လည်နုပြူလာစေဖို့အတွက်လိုအပ်တဲ့ငိမ့်သက်စေတဲ့ကျက်စင်များနဲ့မရှိမဖြစ်လိုအပ်တဲ့အမိုင်နိုအက်ဆစ်ပမာဏများစွာပါရှိသည်သုတေသနပြုချက်များအရအမိုင်နိုအက်ဆစ်တွေဟာကိုလာဂျင်နဲ့အယိုးနုများချိတ်ဆက်မှုအတွက်အရေးပါပြီးအသီးရွက်များသည်အယိုးအစ်ကျန်းမာရေးအတွက်အကောင်းဆုံးအစားအသောက်ရွေးချယ်မှုဖြစ်လာကြောင်းလေ့လာမှုများကဖော်ပြသည်လေအစိမ်းရောင်နဲ့အရွက်များပါသောဟင်းသီးဟင်းရွက်များကိုက်လန်ဟင်းနုနယ်ရွက်ကော်ဖီစိမ်းနဲ့မုံလာဦးစိမ်းလိုအစိမ်းရင်းရောင်ရွက်တွေစားပါ။ရင်းတို့ဟာကယ်စီယမ်ဗီတာမင် K နဲ့မက်ဂနီဆီယမ်ရဲ့အကောင်းဆုံးအရင်းအမြစ်တွေဖြစ်ပြီးရင်းတို့အားလုံးဟာအယိုးရဲ့တတုသိပ်သိမှုကိုတိုးစေပါတယ်။အခြားလူကြိုက်များတဲ့ဟင်းသီးဟင်းရွက်များစရင်မှာဘရိုကိုလီ၊ပန်ကော်ဖီနဲ့ဘရက်ဆဲပင်ပေါင်းများလိုပါဝင်သည်။အစိမ်းရောင်ရှိတဲ့ဟင်းသီးဟင်းရွက်များသည့်အစ်စ်ရောင်ခြင်းကိုဖြစ်စေတဲ့အင်ဇိုင်းကိုပိတ်ဆို့နိုင်ပါတယ်။ဒါအပြင်မျိုးတို့ဟာအမြင့်ဗီတာမင်နဲ့အာဟာရတွေနဲ့ပြည့်နေကကျန်းမာရေးနဲ့ကောင်းကျိုးဒုက္ခကိုအထောက်အကူပြုသည်။
၅ လိမ္မော်ရောင်နှင့် citrus အသီးအနှံများလိမ္မော်သီးနှင့် citrus အသီးအနှံများသည် vitamin C ကျွေးဝစွာပါဝင်လာကြောင်းကောလာဂျင်ပေါင်းစပ်မှုအတွက်မရှိမဖြစ်လိုအပ်သည်ဒီ vitamin ကအဆစ်တွေရဲ့ခိုင်မာမှုနဲ့ပျော့ပြောင်းမှုကိုထိန်းသိမ်းရာမှာအရေးပါတဲ့ကဏ္ဍကပါဝင်ပါတယ်လိလမှုများအရေး vitamin C များစွာပါဝင်တဲ့အစားအစာသည်အယိုးနုပျက်စီးမှုအနေအကိုလျော့နည်းစေကြောင်းတွေ့ရှိရသည်ဥပမာ grapefruit သီးမှာ vitamin C နဲ့ bioflavonoid တွေအများကြီးပါဝင်တယ် bioflavonoid တွေဟာရောင်ရမ်းမှုကိုလျှော့ချစေပြီးအယိုးနုတွေကြန့်ခိုင်မှုကိုတိုးမြင့်ပေးပါတယ်6အစီများတဲ့ငါးနဲ့ငါးစီများ salmonella နဲ့ sardine လိုအစီများတဲ့ငါးတွေဟာ vitamin D နဲ့အိုမီဂါ3အစီအစစ်ကြွယ်ဝတဲ့အစားအစာတွေပါဗီတာမင် D သည်ဦးအတွင်းရှိကယ်ဆီယမ်စုပ်ယူမှုအတွက်အလွန်အရေးကြီးပြီးအရိုးသိပ်သည်မှုကိုထိန်းသိမ်းရမှာလည်းအလွန်အရေးကြီးပါတယ်။ငါးစီတွေမှာတွေ့ရတဲ့အိုမီဂါ3အစီအစစ်တွေဟာရောင်ရမ်းမှုစန့်ကျင်တဲ့ဂုဏ်သတ္တိတွေရှိပါတယ်။အရိုးဆုံးရှုံးမှုနဲ့ကျိုးပေါက်မှုအန္တရာယ်ကိုလျှော့ချပေးခြင်းဖြင့်အရိုးကျန်းမာရေးကိုအကျိုးပြုသည်။လူတိုင်းဟာငါးသစ်တာတွေကိုမကြိုက်ကြတာသိပေမဲ့အချားရွေးစရာတွေအများကြီးရှိကြပါတယ်ဥပမာဆာမွန်ငါးဟာလားတူရွေးချယ်မှုကြီးပါခွန်နှစ်အညိုရောင်စမ်းဟိုင်လူရန်နဲ့အက်ဆစ်ကိုကြားဘူးလားဒါကအက်ဆစ်တွေအတွက်လိမ့်စင်းနဲ့ရှော့အက်ဆိုပါဖြစ်လို့ဆောင်တဲ့သဘာဝပစ္စည်းပါဟိုင်လူရန်နဲ့အက်ဆစ်ဟာအက်ဆစ်နဲ့ဆက်ဆက်နေတဲ့အခြေအနေများစွာအတွက်ကုသမှုမှာအသုံးပြုလောက်အောင်ထိရောက်ပါတယ်အညိုရောင်စမ်းဟာဟိုင်လူရန်နဲ့အက်ဆစ်ရဲ့ကြီးမားတဲ့အရင်းအမြစ်တစ်ခုဖြစ်ပြီးအယိုးနုတွေကိုကာကွယ်ဖို့နဲ့ပြန်တည်ဆောက်ဖို့အကောင်းဆုံးအစအစာရွေးချယ်မှုဖြစ်စေပါတယ်။၈အဆေးဆံများဘာဒန်ဆေးများ၊ချီယာဆေးများနဲ့ကွန်းဆေးများသည်ကယ်လ်ဆီယမ်၊မက်ဂနီဆီယမ်နဲ့ဖော့စဖရက်တို့ရဲ့အကောင်းဆုံးအရင်းအမြစ်ဖြစ်ပြီးအယိုးကျန်းမာရေးအတွက်မရှိမဖြစ်လိုအပ်သည်။ဂင်းတို့ဟာကျန်းမာရေးကိုအထောက်ပံ့ပေးပြီးအဟာရစုပ်ယူမှုကိုအထောက်အကူပြုတဲ့ကျန်းမာတဲ့အစီအွေကိုလည်းထောက်ပံ့ပေးပါတယ်။အခွန်မာသီးသို့မဟုတ်အစီများအတွက်ကောင်းတဲ့ရွေးချယ်မှုမှာဗာဒန်ထုတ်ပတ်တစွန်းစားတာကောင်းပါတယ်။အစီမြင့်ကြိုက်ခဲသူများအတွက်ဟိုင်လူရန်နဲ့အစီဟာမရှိမဖြစ်လိုအပ်ပြီးအခွန်မာသီးများမှာပါရှိတာကိုကျွန်ုပ်တို့သိပြီးသားဖြစ်ပါတယ်။တင့်အစားအစာမှာအခွန်မာသီးတွေပိုထည့်ခြင်းရဲ့နောက်ထပ်အားသာချက်တစ်ခုမှာအယိုးနုများပြန်လည်ကောင်းမွန်စေဖို့အတွက်နှံစေးမှဗာဒန်စေးအထိမြည်သည့်အရာကိုမဆူစားနိုင်သည်။ကိုအသားဓာတ်ပရိုတိန်းသည်အယိုးများကြွက်သားများနဲ့အခြားတ िश्यू များအတွက်အခြေခံအုပ်ချက်တစ်ခုဖြစ်ပြီးကယ်လ်ဆီယမ်စုပ်ယူမှုကိုအထောက်အကူပြုသည်သင်ရဲ့အစားအသောက်များမှာပရိုတိန်းဓာတ်ပါဝင်မှုနည်းပါးတဲ့ရင်းမြစ်များထည့်သွင်းပါပိန်သောအနီရောင်သားများကြွက်သားပဲဘဲမျိုးမျိုးနဲ့တူဖူးတို့ဟာအယိုးကျန်းမာရေးကိုအထောက်အကူပြုပါတယ်တဆက်အယိုးဟင်းရည်အယိုးဟင်းရည်သည်အနောက်တိုင်းအစားအစာအများစုမှာလူသစ်အများဆုံးမဟုတ်ပေမဲ့ယင်းသည်ကော်လာဂျင်နဲ့ပရိုတိန်းတက်ကြွယ်ဝတာကြောင့်အယိုးအဆစ်ကျန်းမာရေးအတွက်အကောင်းဆုံးဖြစ်ပါတယ်။ဒါကလည်းအသုံးဝင်ပါတယ်။လက်ဖက်ရည်လိုတောက်နိုင်တဲ့ဒါမှမဟုတ်ဟင်းချက်နည်းမျိုးမျိုးအတွက်အခြေခံဖြစ်သုံးနိုင်ပါတယ်။ဂလူကိုစမင်ချွန်ဒရိုအိုက်တင်နဲ့အမိုင်နိုအက်ဆစ်တွေဟာအယိုးအဆစ်များကျန်းမာစေဖို့အတွက်ကောင်းစွာမှတ်တမ်းတင်ထားပြီးကယ်လ်ဆီယမ်ကအယိုးသိပ်သည်းဆအတွက်မရှိမဖြစ်လိုအပ်ပါတယ်။အယိုးဟင်းရည်ထဲမှာဓာရီအလုံးပါဝင်ပါတယ်။ချက်ပြုတ်တဲ့အယိုးတွေကနေထွက်လာတဲ့ဂျယ်လီလိုပစ္စည်းဟာအဆစ်တွေကြောတွေအယိုးနုများမှာတဘာဝအတိုင်းဖြစ်ပေါ်နေတဲ့ကောလာဂျင်ကိုတူပတ်ပါတယ်။အယိုးပြုတ်ရည်ဟာအယိုးနုတွေကြီးထွားမှုကိုလှုပ်ဆော်ပေးနိုင်သလားဆိုတာဆေးပညာနယ်ပယ်မှာအပြင်းထန်ဆွေးနွေးနေတဲ့အကြောင်းအရာတစ်ခုဖြစ်သည်။ဒါပေမဲ့ဂရင်းဖြည့်ဆွတ်စာဖြင့်ပုံမှန်တောက်တာကအဆစ်မြင့်တိုက်ခဲတာကိုရှင်းပြစေပြီးအစင်းမြင့်ရောင်ယောဂရှိသူတွေအတွက်လှုပ်ဆောင်ချက်ကိုတိုးစေတယ်လို့သိရပါတယ်။အယိုးဟင်းရည်ကိုဟင်းရည်ပူပူအဖြစ်သို့မဟုတ်ချက်ပြုတ်နည်းများမှာအခြေခံသို့မဟုတ် source အဖြစ်သုံးနိုင်ပါတယ်။ဆက်တဲ့တည်များနဲ့ berry တည်များဗီတာမင် C သည်ကိုခံအားစနစ်ကိုမြင့်တင်ပေးပြီးအယိုးတ िश्यू များမှာအရေးပါတဲ့ကောလာဂျင်ထုတ်လုပ်မှုမှာအခန်းကဏ္ဍမှာပါဝင်သည်ဗီတာမင် C သည်အယိုးပွားခြင်းကိုကာကွယ်ပေးနိုင်ကြောင်းသုတေသနများကပြသခဲ့သည်တတိအများပြားမှာဗီတာမင်နဲ့တထုတ္တများကြွယ်ဝစွာပါဝင်ပြီးလိမ္မော်သီးဖျဲသီးကီဝီသီးနက်နက်သီးနဲ့ဘယ်ရီသီးများပါဝင်သည်အထူးသဖြင့်အစွမ်းထက်ဆုံးဖလာဝိုနိုက်များထဲမှတစ်ခုဖြစ်တဲ့အန်ဒိုဆိုက်ယာနင်းမြင်းမာတဲ့ဘလူးဘယ်ရီသီးများနဲ့သက်ဆိုင်ပါတယ်။ယင်းတို့သည်ခန္ဓာကိုယ်ရှိရောင်ရမ်းမှုတုံ့ပြန်မှုများကိုပိတ်ဖို့ကူညီပေးသည်။တန်းသီးဟာအမြင့်တက်ကြွယ်ဝပြီးရောင်ရမ်းမှုကိုစန့်ကျင်တဲ့အသီးတစ်မျိုးဖြစ်ပြီးအစာအိမ်ကျန်းမာရေးအတွက်အကျိုးကျေးဇူးတွေပိုပေးပါတယ်။ဆဲနှင့်တလဲသီးအစစ်ဆဲများကိုတန်းမာစေသည်။တလဲသီးမှာအယိုးနုများပျက်စီးတာကို
တိုက်ဖြတ်ပေးတဲ့ဆဲအားကောင်းစေတဲ့တံများကြွယ်ဝစွာပါရှိသည်။ထို့အပြင်တလဲသည့်ရဲ့ပျော့ပြောင်းတဲ့ဂုံတတိများကအစ်စ်ပိုးဝင်ချင်းရဲ့ဘေးထွက်ဆိုးကျိုးများကိုရှောင်ရှားဖို့ကူညီပေးပါတယ်။ဆဲသုံးဘလူးဘယ်ရီမျက်နှာပြီးချိုတဲ့အသီးတွေကိုအသုံးတဲ့စူပါအစားအစာတွေရှာတဲ့အခါမကြာခဏလေးလူရှုကြတယ်။ဒါပေမဲ့ဘလူးဘယ်ရီသီးဟာပိုလီဖီနောလ်နဲ့ဗီတာမင်စီကျွယ်ဝစွာပါဝင်တဲ့ပြင်းတို့ရဲ့တင်းငယ်တဲ့အသီးနှံများမှာအကျိုးကျေးဇူးများစွာပါဝင်ပါတယ်။ပိုလီဖီနောကိုအစစ်မျက်နှာချင်းကိုက်ခဲမှုအတွက်အကိုက်ခဲပျောက်စေအဖြစ်အသုံးပြုပါတယ်။ဗီတာမင်စီသည်ခန္ဓာကိုယ်ကအယွန်းများတိဆောက်ရာမှာအသုံးပြုတဲ့အဓိကပစ္စည်းဖြစ်သောကိုလာချင်းထုတ်လုပ်မှုအတွက်အရေးပါတဲ့လိုအပ်ချက်ဖြစ်ပါတယ်။ဆဲလီဆေးဖက်ဝင်အပင်များနဲ့ဟင်းခတ်အမွေးကြိုင်များချက်သွန်ဖြူနနွေးကျင်းနဲ့အော်ရီဂန်နိုလိုအချို့သောဆေးဖက်ဝင်ပင်များနဲ့ဟင်းခတ်အမွေးကြိုင်တွေဟာရောင်ရမ်းမှုကိုစန့်ကျင်ပြီးအယိုးတွေကိုတံမာစေတဲ့အလားအလာရှိပါတယ်။စားမထည့်ပဲဆေးဖက်ဝင်အပင်များနဲ့ဟင်းခတ်အမွေးကြိုင်များအလွန်အကျွံသုံးပါကအယိုးပွားရောဂါဖြစ်နိုင်ခြေကိုတိုးမြင့်စေပါတယ်။ဆဲငါးနနွင်းတကယ်တော့နနွင်းဟာဟင်းခတ်အမွေးကြိုင်ဖြစ်ပြီးအစားအသောက်တစ်ခုမဟုတ်ပါဘူး။ဒါပေမဲ့လည်းကင်းဒီတင့်အစားအသောက်မှာထည့်သွင်းတဲ့အယိုးနုပြုပြင်ရေးပါဝင်ပစ္စည်းတစ်ခုဖြစ်နေစေဖြစ်သည်။ဘာကြောင့်လဲ?နနွေးမှာပြင်းထန်တဲ့ရောင်ရမ်းမှုတိုက်ဖြတ်တဲ့ကရကူမင်ပါဝင်ပြီးအစ်စ်ရောင်ရမ်းခြင်းကိုကာကွယ်ရမှာတိတ်ပန်နီးကြားထိရောက်မှုရှိတယ်လို့သက်သေပြထားပါဗျ။နနွေးမုံကိုဇွန်းတစွန်းစားဖို့မတိုက်တွန်းပေမဲ့နောက်တစ်ခါဟင်းစားတဲ့အခါထဲစားသင့်ပါတယ်။ဆဲ6အားဖြည့်ထားတဲ့အစားအစာများကုန်စုံဆိုင်များစုမှာကယ်လ်ဆီယမ်နဲ့ဗီတာမင်ဒီလိုအရိုးများကိုထောက်ပံ့ပေးတဲ့အာဟာရဓာတ်များခိုင်ခန့်တဲ့အစားအစာမျိုးစုံကိုတွေ့နိုင်ပါတယ်။ခိုင်ခန့်တဲ့လိမ္မော်ရည်နဲ့ကောက်နှစာများသည့်အစားအသောက်ကန့်သတ်ချက်များရှိပါကနေ့စဉ်စားသုံးမှုအကျံပြုချက်များကိုဖြည့်ဆည်းပေးနိုင်ပါတယ်။ဆဲခွန်အထူးစင်ကြယ်တန်လွင်စီနဲ့တစ်ကြားသီးများတန်လွင်စီနဲ့တစ်ကြားသီးနှစ်မျိုးလုံးဟာအစစ်ကျန်းမာရေးအတွက်အရေးပါတဲ့ရောင်ရမ်းမှုစန့်ကျင်တဲ့အကျိုးကျေးဇူးတွေအတွက်ထင်ရှားပါတယ်။အစားအစာထဲမှာဒီအစားအစာနှစ်ခုပါဝင်တာကအစစ်ယောဂများနဲ့ဆက်ဆက်တဲ့ရောင်ရမ်းမှုကိုရှောပါတတစေပြီးအယိုးနုများကိုထိမ့်သိမ်းရာမှာအထောက်အကူပြုနိုင်သည်ဆဲရှိထောပတ်တီထောပတ်တီဟာအစစ်ရောင်ရမ်းမှုကိုရှောကြစေတဲ့ထိရောက်မှုအတွက်လူတိများနဲ့မရှိမဖြစ်အစီအစနဲ့စီတွေကိုထောက်ပံ့ပေးပါတယ်ဒီဟာရဟာအယိုးနုများကျန်းမာစေဖို့အတွက်အထူးသဖြင့်အစစ်နာနေသူများအတွက်အရေးပါပါတယ်ဆဲကူလက်ဖက်စိန်လက်ဖက်စိမ်းမပါတဲ့အစားတောက်စရင်ကိုမြင်ဘူးပါသလားကျွန်ုပ်တို့ဒီချွင်းချက်မရှိပါလက်ဖက်စိမ်းမှာမကြသေးမီကဖော်ပြထားတဲ့ပိုလီဖီနောလ်နဲ့ကတ်တီချင်းများပါဝင်တာကြောင့်အယိုးအစစ်ရောင်ခြင်းကိုကုသရမှာအထောက်အကူဖြစ်ကြောင်းပြသထားပြီးအယိုးနုများကိုပြန်လည်တိဆောက်ဖို့နဲ့ကာကွယ်ဖို့ကူညီပေးပါတယ်လက်ဖက်စိမ်းကိုတင့်အစားအစာမှာပေါင်းဆက်ထည့်သွင်းခြင်းဟာအံ့ဩဖွယ်ရတာရှိပြီးဈေးသက်တာပြီးအလွယ်တကူရရှိနိုင်တာကြောင့်ရိုးရှင်းသင့်ပါတယ်20အနက်ရောင်ချောကလက်အခုပြောနေတာကချောကလက်ဟာရောင်ရမ်းမှုကိုစန့်ကျင်တဲ့အစားအစာတစ်ခုဖြစ်တဲ့ကိုကိုရဲ့အစိတ်ပိုင်းတစ်ခုဖြစ်ပြီးချောကလက်မှာအင်ဆူလင်ကိုခန္ဓာရေးရှိပြီးရောင်ရမ်းမှုကိုစန့်ကျင်တဲ့မျိုးရိုးပိစားဆိုင်ရာတက်တိုးစန့်ကျင်ပစ္စည်းတွေပါဝင်ပါတယ်။ချောကလက်ထဲမှာကိုကိုပါဝင်မှုပုံများလေရောင်ရမ်းမှုတိုက်ဖြတ်ရေးအကျိုးသက်ရောက်မှုပုံများလေပါပဲ။ဒါပေမဲ့ချောကလက်မှာတခြားနဲ့အစီတွေများနေတာကြောင့်သင်ဟာချောကလက်ကိုနှိမ့်ချတယ်ဆိုရင်အနည်းဆုံးကိုကို90ရာခိုင်နှုန်းပါတဲ့ချောကလက်ကိုရွေးချယ်ပါ27စီးသီးဘလူးဘယ်ရီသီးနဲ့ဆင်တူတဲ့စီးသီးနဲ့စီးသီးတွေမှာဗီတာမင် K မက်ဂနီဆီယမ်နဲ့ပိုတက်ဆီယမ်ပမာဏမြင့်မားစွာပါဝင်ပါတယ်ဒင်းတို့သည်အယိုးနုများပျက်စီးခြင်းမှကာကွယ်ဖို့နဲ့ထိန်းသိမ်းမှုကိုမြင့်တင်ဖို့ကူညီပေးကြောင်းသက်သေပြထားပါတယ်အစ်စ်များမှာအယိုးနုများတဘာဝအတိုင်းတိုးပွားလာစေဖို့တဘာဝနီလန်းများအယိုးနုများတဘာဝအတိုင်းကြီးထွားလာစေဖို့အတွက်အစာစားခြင်းရဲ့အရေးပါမှုကိုလွန်ကဲစွာမပြောနိုင်ပါဒါကအစ်စ်တွေကျန်းမာစေဖို့အဓိကအခန်းကဏ္ဍမှာပါဝင်ပါတယ်အယိုးအစ်စ်ကျန်းမာရေးအတွက်အဓိကအာဟာရဓာတ်များဗီတာမင်စီဗီတာမင်စီသည်အယိုးနုရဲ့အရေးကြီးတဲ့အစိတ်အပိုင်းဖြစ်သောကိုလာဂျင်ဖွဲ့စည်းမှုအတွက်အရေးပါပါတယ်လေမော်ဒီစတော်ဘယ်ရီနဲ့ခေါင်းလောင်းမြူသီးများသည့်အလွန်ကောင်းမွန်တဲ့အရင်းမြစ်များဖြစ်သည့်ဗီတာမင်စီလုံလောက်စွာမရှိရင်ခန္ဓာကိုယ်ကကောလာဂျင်ကိုထိရောက်စွာမပေါင်းစပ်နိုင်တာကြောင့်အယိုးအစစ်ကျန်းမာရေးအတွက်ထိတ်တန့်ဦးစားပေးဖြစ်လာပါတယ်။ဂလူးကိုဆက်မင်နဲ့ချွန်ဒရိုအိုက်တင်
ဒီသဘာဝဖြစ်ပေါ်တဲ့ပြပောင်းများသည့်အယိုးနုရခိုင်မာမှုကိုထိန်းသိမ်းဖို့အတွက်မရှိမဖြစ်လိုအပ်သည်ပီလေဇာနှင့်အသားများမှာတွေ့ရှိနိုင်ပါသည်အယိုးနုများပြုပြင်ခြင်းနှင့်ပြန်လည်နုပြိုခြင်းမှာဘင်းတို့ရဲ့အခန်းကဏ္ဍကအလွန်ရေးကြီးပါသည်အိုမီဂါ3အဆီအက်ဆစ်များအိုမီဂါ3အဆီအက်ဆစ်များသည်ရင်တို့ရဲ့တိတာတဲ့ရောင်ရမ်းမှုစန့်ကျင်ရေးဂုဏ်သတ္တိများကြောင့်လူသိများသည်ရင်တို့သည်အစိမ့်မြင့်ကိုက်ခဲခြင်းကိုတတ်တာစေပြီးစာတင်ဆယ်မွန်နဲ့မက်ကရင်ငါးတို့လိုငါးများမှာကျွေးဝါးစွာပါဝင်ပါသည်ကယ်စီယမ်ကယ်စီယမ်သည်အယိုးကျန်းမာရေးနဲ့အယိုးနုကျန်းမာရေးအတွက်မရှိမဖြစ်လိုအပ်တဲ့ကယ်စီယမ်ကိုနုထွက်ပစ္စည်းများခိုင်ခန့်တဲ့အပင်တို့နဲ့အရွက်စိမ်းများမှာတွေ့ရသည်အယိုးသိပ်သည်မှုနဲ့အစစ်လုံဆောင်မှုမှာအင်းရဲ့အခန်းကဏ္ဍသည်ပိုပြီးတည်တာထင်ရှားပါတယ်မက်ဂနီဆီယမ်ဒီသတ္တုဓာတ်သည်အယိုးတန်ရှင်ရေးနဲ့အစစ်ကျန်းမာရေးအတွက်မရှိမဖြစ်လိုအပ်တဲ့ဒီသတ္တုကိုအခွန်မာသီးများအစိမ့်ဆံများနဲ့အစိမ့်ရောင်ဟင်းသီးဟင်းရွက်များမှတွေ့ရှိနိုင်သည့်အစစ်ကျန်းမာရေးကိုထိခိုက်စေတဲ့အရာများအပါအဝင်ခန္ဓာကိုယ်ထဲကအင်ဇိုင်းတပြုမှု၃ရာချုံမှအဓိကအခန်းကဏ္ဍကပါဝင်ပါတယ်ဗီတာမင် K အယိုးနဲ့အယိုးနုများကိုတတ္ထုဓာတ်ဖြစ်ထုံးမှုအတွက်မရှိမဖြစ်လိုအပ်သည်ဗီတာမင် K ကိုဟင်းနုလွေရွက်နဲ့ဘရိုကိုလီလိုအစိမ့်ရောင်ဟင်းသီးဟင်းရွက်တွေမှာတွေ့နိုင်ပါတယ်အယိုးနုများရဲ့တိဆောက်မှုတည်ငြိမ်မှုကိုထိန်းသိမ်းရမှာမရှိမဖြစ်လိုအပ်တဲ့အရာဖြစ်ပါတယ်ဘိုင်အိုဖလာဝိုနိုက်ဒီတဲ့ပေါင်းတွေဟာရောင်ရမ်းမှုစန့်ကျင်ရေးနဲ့ဓာတ်တိုးစန့်ကျင်ဂုဏ်သတိတွေအတွက်လူသိများပြီးအယိုးနုများကိုအောက်ဆီဒိတ်စိတ်ဖိစီးမှုကနေကာကွယ်ပေးပါတယ်လီမိုဒီနဲ့ဘယ်ရီသီးများမှာဘိုင်အိုဖလာဝိုနိုက်တွေကျွေးဝါးစွာပါဝင်ပါတယ်ပိုလီဖီနိုပိုလီဖီနိုများသည်ရောင်ရမ်းမှုစန့်ကျင်ရေးတက်ရောက်မှုများဖြင့်အယိုးနုပျက်စီးမှုကိုလျှော့ချပေးတဲ့တတ်တာစေတဲ့ဂုဏ်သတ္တိများရှိသည်လက်ဖက်စိမ်းဘယ်ရီသီးနဲ့ဆက်ပစ်သီးမျိုးတို့သည်အစွမ်းထက်တဲ့အရင်းမြစ်များဖြစ်သည်ကာရိုတီးနိုက်များဒီဓာတ်တိုးစန့်ကျင်ပစ္စည်းတွေဟာတောက်ပတဲ့အရောင်ရှိတဲ့တတိနဲ့ဟင်းသီးဟင်းရွက်တွေမှာတွေ့ရပြီးအယိုးနုများကို free radical ပျက်စီးခြင်းမှာကာကွယ်ပေးပါတယ်။ကတိချင်းလက်ဖက်စိမ်းမှာတွေ့ရတဲ့ကတိချင်းတွေဟာအစစ်အမြစ်ကိုက်ခဲခြင်းကိုတတ်တာစေတဲ့ဂုဏ်သတ္တိရှိသည့်ကျန်းမာတဲ့အစစ်များအထူးသဖြင့်အယိုးနုများကိုထိန်းသိမ်းရမှာအရေးကြီးတဲ့အာဟာရဖြည့်စွက်စာများတောက်သုံးခြင်းပါဝင်ပါတယ်။အယိုးအစစ်ကျန်းမာရေးကိုထိန်းသိမ်းစောင့်ရှောက်ခြင်းအထူးသဖြင့်အယိုးနုကျန်းမာရေးကိုထိန်းသိမ်းခြင်းသည်အရေးပါတဲ့ဟာရတက်များကိုမျှတစွာစားသုံးခြင်းဖြစ်ပါသည်။ဗီတာမင်စီဂလူကိုစမင်ချွန်ဒရိုအိုက်တင်နဲ့အိုမီဂါ3အဆီအက်ဆစ်တွေဟာရှည်တမ်းမှာအရေးကြီးဆုံးဖြစ်ပြီးနောက်မှာမရှိမဖြစ်လိုအပ်တဲ့တတ္ထုဓာတ်များနဲ့ဓာတ်တိုးစန့်ကျင်ပစ္စည်းများဖြစ်သည်။လူနေမှုပုံစံအကြောင်းရင်းများထိခိုက်မှုနည်းတဲ့လေ့ကျင့်ခန်းများအစစ်ကျန်းမာရေးပုံမကောင်းမွန်တိုးတက်ဖို့ဆိုရင်ထိခိုက်မှုနည်းတဲ့လေ့ကျင့်ခန်းတွေလုပ်တာကအရေးပါပါတယ်။ရေကူးခြင်းနဲ့စပေးစီးခြင်းလိုလှုပ်ရှားမှုတွေဟာအစစ်တွေကိုတိမ်မွေးတဲ့အကျိုးသက်ရောက်မှုများရှိပြီးအစစ်ကြွတ်သားများကိုတံမာစေဖို့အတွက်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်။ဒီကြွတ်သားပံ့ပိုးမှုသည်အစစ်များကိုဟန်ချက်ညီစေဖို့အခြေခံဖြစ်ပြီးအယိုးနုများရဲ့ကြံ့ခိုင်မှုကိုအပြည့်အဝကာကွယ်ပေးသည်။ထို့ပြင်ပုံမှန်ထိခိုက်မှုနည်းတဲ့လေ့ကျင့်ခန်းများသည်အစစ်များရဲ့ပျော့ပြောင်းမှုကိုတိုးတက်စေပြီးတောင့်တင်းမှုကိုညှော်နှဲစေပြီးအစစ်ကျန်းမာရေးကိုအထောက်အကူပြုသည်ကျန်းမာတဲ့ကိုယ်အလေးချိန်ထိန်းသိမ်းခြင်းအစစ်အမြင့်ဆောင်ရှောက်မှုအခြေအနေမှာကျန်းမာတဲ့ကိုယ်အလေးချိန်ထိန်းသိမ်းမှုကိုလျှော့တွက်လို့မရပါဘူးပူရှန်တဲ့အလေးချိန်သည်အလေးချိန်ခံအစစ်များတူးနဲ့တင်ပါလို့အလေးချိန်ကိုတိုးစေပြီးအယိုးနုများပျက်စီးတာကိုအချိန်မြင့်ပေတယ်အယိုးနုတွေပျက်စီးတာတဘာဝကြပြီးဒါကိုလုံးဝမတားဆီးနိုင်တာထပ်ပြောဖို့အရေးကြီးပါတယ်လိလာမှုများအရာကိုယ်လေးချိန်အနည်းငယ်လျှော့ချခြင်းသည်အယိုးအစ်စ်ရောင်ခြင်းဖြစ်နိုင်ခြေကိုတိတိတတ်တာလျှော့ချစေနိုင်ပါတယ်တင်းရဲ့ကိုယ်လေးချိန်ကိုကျန်းမာတဲ့အကွာအဝေးတွင်းမှာထိန်းထားခြင်းကအစ်စ်တွေပေါ်ကဝင်ထုတ်ဝင်ဖို့ကိုလျှော့ပါစေပြီးအယိုးနုပျက်စီးမှုအန္တရာယ်ကိုလျှော့ပါစေပါတယ်တကြီးရွယ်ဦးများအတွက်ဘေးကင်းရေးအစီအမံများတကြီးရွယ်ဦးများအတွက်အစ်စ်အမြင့်ဆောင်ရှောက်မှုသည်ပိုပြီးအရေးကြီးပါတယ်အသက်ကြီးလာတာနဲ့အများအစ်စ်များသည်တဘာဝအတိုင်းဆွေးမြေ့ပျက်စီးလာပြီးအစ်စ်နှင့်ပတ်သက်တဲ့ရောဂါများဖြစ်နိုင်ခြင်းများလာပါတယ်ဒါကြောင့်အယိုးအစ်စ်ထိခိုက်မှုကိုပိုမိုဆိုးရွားစေနိုင်တဲ့ထိခိုက်မှုမြင့်မားတဲ့လှုပ်ရှားမှုများမှာရှောင်ရှားဖို့အရေးကြီးပါတယ်
တရားအားလုံးကိုထည့်သွင်းစဉ်းစားပြီးတကြီးရွယ်ဦးတွေဟာလမ်းလျှောက်ခြင်းထိုင်ကြည့်သူမဟုတ်ရေကစားတာလိုပိုသိမ်မွေ့တဲ့လှုပ်ရှားမှုအမျိုးအစားများကိုအာရုံစိုက်တင်ပါတယ်။ဒါအပြင်အရိုးအစ်စ်ကျန်းမာရေးကိုထောက်ပံ့ဖို့လုံလောက်တဲ့အာဟာရကိုတည်ချစေဖို့ကအရေးကြီးပါတယ်။ကယ်လ်ဆီယမ်ဗီတာမင် D နဲ့အိုမီဂါ3အဆီအက်ဆစ်လိုမရှိမဖြစ်အာဟာရဓာတ်တွေကျွဲဝါးတဲ့အစာစားခြင်းဟာတကြီးရွယ်ဦးတွေမှာအစ်စ်ကျန်းမာရေးနဲ့လှုပ်ရှားနိုင်စွမ်းကိုတည်တည်တသာထိန်းသိမ်းပေးနိုင်ပါတယ်။ဖြစ်ဆွစာများငါးစီဂလူးကိုစာမင်စာဖိတ်နဲ့အခြားဟိုင်လူယန်းနဲ့အဆစ်နဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကျွဲဝါးတဲ့ဖြစ်ဆွစာတွေဟာအစ်စ်ကျန်းမာရေးအတွက်အထူးသဖြင့်အဓိကအာဟာရတွေမလုံလောက်တဲ့အခါအလွန်အကျိုးရှိနိုင်ပါတယ်။အသုံးပြုမှုကိုဂရုတစိုက်စဉ်းစားမှုနဲ့ကျွမ်းကျင်တဲ့လမ်းညွှန်မှုဖြင့်အသုံးပြုရမှာဖြစ်ပါတယ်။ရင်းပြီဖြစ်ဆွစာများရဲ့ထိရောက်မှုကိုသာမကတောက်တုံးနေတဲ့လူတဦးရဲ့ဘေးကင်းလုံခြုံမှုနဲ့ကောင်းကျိုးဒုက္ခကိုပါအာမခံပေသည်။တဲ့ရဲ့အယိုးနုများကိုကာကွယ်ခြင်းအယိုးအစစ်ရောင်ယောဂဖြစ်ပွားနိုင်ခြေကိုရှော့ချခြင်းနဲ့အယိုးနုများပြန်လည်တိဆောက်ခြင်းသည်မတူညီတဲ့နည်းလမ်းများပါဝင်သည်ဟန်ချက်ညီတဲ့စားသောက်မှုပုံမှန်လေ့ကျင့်ခန်းကိုလေ့ကျင့်ထိန်းညီခြင်းနဲ့တင့်လျော်တဲ့လူနေမှုပုံစံသည်အခြေခံအကျဆုံးဖြစ်ပါသည်ဒီနည်းလမ်းတွေကိုပေါက်ဆက်ခြင်းအပြင်အယိုးနုတွေဆွေးမြေ့မှုအန္တရာယ်ကိုတိတိတတ်တာရှော့ချစေပြီးအစစ်ကျန်းမာရေးကိုမြှင့်တင်ပေးကာတင့်ရဲ့ဘဝအရေးအတွေးကိုမြှင့်တင်ပေးနိုင်ပါသည်ဝေးဝေးရှောင်ရမယ့်အစားအစာများတကယ်တော့အစ်စ်ကျန်းမာရေးအတွက်စားတောက်ခြင်းနဲ့ပတ်သက်ပြီးမလုပ်သင့်တာတွေရှိပါတယ်။ရောင်ရမ်းခြင်းနဲ့ဆက်ဆက်နိုင်တဲ့အစားအစာများရဲ့တက်ရောက်မှုများကိုဂရုစိုက်ပါ။အသားညက်ပေါင်မုန်းဆန်နဲ့ပေါင်မုန်းဖြူလိုစပားဆေးတွေကိုကန့်သက်ပါ။စားလျှော့ပါစားဟာအရေးကိုထိန်းထားနိုင်ပြီးတရှူးတွေရောင်ရမ်းလာစေပါတယ်။ထို့အပြင်စားစားသုံးမှုကိုကန့်သက်ခြင်းဖြင့်ကယ်လ်ဆီယမ်ဆုံးရှုံးမှုကိုလျှော့ချစေနိုင်ပြီးအယိုးကွာယောဂာနဲ့အယိုးကျိုးနိုင်ခြေကိုလျှော့ချစေနိုင်ကြောင်းစီရင်ခံထားသည့်ဖြစ်နိုင်ရင်ပြုပြင်ထားတဲ့အစားအစာတွေကိုရှောင်ပါ။တင်းရဲ့အဓိကအစိတ်ပိုင်းများကြန့်ခိုင်မှုကိုထိန်းသိမ်းဖို့နဲ့တင်းအယိုးများတန်ဆွမ်းစေဖို့အတွက်တင်းလျော်တဲ့အာဟာရပြည့်ဝတဲ့အစားအစာလိုအပ်ပါတယ်။တင်းအယိုးများသည်တင်းဘဝတစ်လျှောက်လုံးဆွေဆောင်ရနေစေဖို့တင်းလျော်တဲ့ဖြည့်စွက်စာလိုအပ်တဲ့သက်ရှိတ िश ူများဖြစ်ပါတယ်။ဒီနေ့တော့ဒီလောက်ပါပဲ။အခုဗီဒီယိုကနေမိတ်ဆွေတို့အတွက်လဲအကျိုးရှိမယ်လို့မျှော်လင့်ပါတယ်။ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်ကြိုက်နှစ်သက်ခြင်း၊စည်ရင်သွင်းခြင်း၊မျှဝေခြင်းနဲ့မှတ်ချက်များခြံထားခဲ့နိုင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေ။နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်။ဘိုင်းဘိုင်း။